ဟုတ်ကဲ့မင်္ဂလာပါဒီနေ့ကျွန်တော်တို့ဒီကဆက်သွားမယ့်အကြောင်းအရာကတော့ COVID-19 နဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံအနေနဲ့အားလုံးနိုင်ငံတော်အဆင့်ညီညွတ်နဲ့ဘယ်လိုကူးကောင်းဆောင်ရွက်ပြီးထိန်းချုပ်သွားမလဲဆိုတော့မေးသားမှာပါဒီနေ့ကျွန်တော်မေးဖို့အတွက်တော့ဖိတ်ခေါ်ထားတဲ့ပုဂ္ဂိုလ်ကတော့အမေရိကန်ပြည်ထောင်စုမှနေထိုင်တဲ့ဆရာအောင်လိုင်ထွေးဘက်ဖြစ်ပါတယ်ဟုတ်ကဲ့ဆရာမင်္ဂလာပါခင်ဗျာမင်္ဂလာပါဟုတ်ကဲ့လက်ရှိနိုင်ငံတကာမှာဒီကူးစက်ရောဂါနဲ့ပတ်သက်ပြီးတော့ဒီဖြစ်ပွားနေတဲ့ကူးစက်ရောဂါနဲ့ပတ်သက်ပြီးဆရာဘာအများတိထားလဲဒီရောဂါအကြောင်းဒီ COVID-19 ကတော့ဒါနောက်မှပေါ်လာတာ COVID-19 စဖြစ်တာတော့ December 15မှာဖြစ်တာပဲဒါကတော့ COVID-19 လို့တော့ဘယ်သူမှဒီသိမှာမဟုတ်ဘူးဒီရောဂါလည်းဒီလောက်ကြမ်းတမ်းမလို့သိကြမှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ဒီ passport data လို့ခေါ်မှာပေါ့တရုတ်ရဲ့ဟိုဘက်ဗမာပြည်ကနေတိုက်တာမယ်ဆိုရင်အနောက်ဘက်ချမ်းဒီကမ္ဘာအနောက်ဘက်ချမ်းကိုကတ်သွားတဲ့နေရာတဲ့အေးတဲ့ခါကျတော့အိမ်ထဲမှာပဲကိုသူက homegrown bacteria ဆိုတဲ့ဥစ္စာတွေကဒီရောဂါတွေကဒီအမေရိကန်မှာလည်း allergic ဖြစ်တာလို့နှာစီးတာလို့ချောင်းဆိုးတာလို့ကိုယ်နေအိမ်ထဲမှာဒီလိုဆောင်းနှင်းနေမှာဟိတ်တွေလွတ်ပြီးတော့ဒီအနှွေးငွေတွေထဲမှာပဲနေရတဲ့အတွက်ဒါမျိုးတွေဖြစ်တတ်တယ်ဖြစ်တတ်တော့သူက December 15ရက်လောက်မှာစဖြစ်တဲ့အချိန်မှာသူတို့ကဒီတရုတ်ပြည်ရဲ့ပညာရှင်အတောင် bacteriological ဟိုတဲမော research အနေနဲ့သူတို့ကမလေ့လာသေးဘူးဒီ bacteriological research ဆိုတာကဒီ bacteria ပိုးများဆိုင်ရာသူတည်တနာအရာသူတို့မလေ့လာဘဲနဲ့ခါတိုင်းဖြစ်နေကြပုံစံမျိုးလောက်ပဲသူတို့ကရိုးရိုးတာမန်ကုနေတဲ့အချိန်မှာပဲလူ40လောက်သေသွားတယ်လူ40လောက်သေသွားတဲ့အချိန်မှာ New Year ကတ်လာတဲ့အချိန်မှာလူတော်တော်များများအဲ့မှာနာမကျန်းဖြစ်ပြီးတော့သေနေကြပြီအမှ New Year ကသူပိတ်ချလိုက်ရတဲ့အချိန်ကြီးဒါဟာ homegrown bacteria အဆင်မဟုတ်တော့ဘူးဆက်စပ်တော့ bacteria ပေါ့ဂျာတီဥတုလိုက်ပေါက်ထွက်လာတဲ့ bacteria မျိုးမဟုတ်တော့ဘူးလို့တရုတ်ပြည်ကဒီဆရာဝန်ကကြေညာတဲ့အချိန်သူလည်းအဖန်ခံနောက်ပိုင်းမှာတော့သူသေသွားတယ်ဒါတော့နောက်ပိုင်းမှာတခုပြောမှာပေါ့လေဒါပေမဲ့တရုတ်အစိုးရကသူသေသွားတဲ့အချိန်မှာသူချက်ချင်းပဲဒီဝူဟန်မြို့ကြီးကိုသူဈေးကိုအရင်ဆုံးရှတ်ဒေါင်းလုပ်တယ်ပြီးရင်မြို့တွေကိုရှတ်ဒေါင်းလုပ်လိုက်တယ်အဲ့လိုလုပ်လိုက်တဲ့အချိန်မှာဒါပေမဲ့ရှေ့မှာအဲ့ဒါလုပ်လိုက်တဲ့ကာလဟာ24ရက်မြောက်သွားတယ်မြောက်တော့တရက်ကိုတရုတ်နိုင်ငံကထွက်နေတဲ့လေကြောင်းလိုက်800ရှိတယ်ဒီကြောင်900ရှိတဲ့အတွက်အဲ့900မှာပါသွားတဲ့ခီးတွေဟာဒီ24ရက်မှာတကမာလုံးကိုပြတ်နေပြီဆိုတော့တရုတ်အဲ့ရဲ့ခမ်းမ်းမိတယ်ပေါ့လေတရုတ်ဆိုရဒါပေမဲ့သူ့နိုင်ငံထဲမှာဆက်မပြတ်အောင်တော့သူရှတ်ဒေါင်းလုပ်နိုင်လိုက်တယ်ဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်ကမ္ဘာမှာဘာကြောင့်မို့လို့ဒီယောဂါကဒီလောက်ထိကူးစက်မှုမြန်သွားတာလဲခင်ဗျအဲ့ဒီကူးစက်မှုမြန်သွားတဲ့အချိန်ကခုနကပြောခဲ့တဲ့လေကြောင်းလိုင်း900လောက်ကလူဦးရေတစ်နေ့ကိုတရုတ်ပြည်ကထွက်နေတာ2000ကျော်ဝန်းကျင်ရှိတယ်လူနှစ်ပေါင်းဝဲဝန်းကျင်အဝင်ထွက်ကအဲ့ဒီခုနဆရာပြောခဲ့တဲ့24ရက်ကာလအတွင်းထဲမှာသူကနိုင်ငံတကာကိုလူတွေတော်တော်ရောက်သွားပြီ။ဒါပေမဲ့ဒီယောဂါပါသွားတယ်မပါသွားဘူးဆိုတာဘယ်သူမှမသိသေးဘူး။အဲ့ဒီအချိန်။ဒါပေမဲ့အဲ့ဒီမှာရောက်သွားတဲ့လူတွေထဲမှာတချို့ဖျားနာတာတွေတော့ခံမမိလာတယ်။အဲ့လိုခံမမိလာတဲ့အချိန်မှာဒီလိုတတိုင်းပြည်လုံးအရေးယူပြီးတော့ပြည်သူတွေရောအစိုးရရောအဲ့တိုင်းဒီမှာရှိနေတတ်မတော်ရောရဲတပ်ဖွဲ့ရောပူပေါင်းပြီးတော့အခုလိုပေါ့ပူပေါင်းဆော်ရရမယ့်အခြေအနေကိုမတိကျသေးတဲ့အချိန်မှာအရန်ပြန်ကူသွားတာမြန်သွားတယ်အဲ့မှာအရန်အခြေအနေကဆိုးနေပြီယောဂငယ်လေးရောက်သွားတဲ့အခြေအနေမျိုးပါအဲ့ဆိုရင်ဆရာဒီကူးစက်မှုကိုအရေးပေါ်ဆောင်ရွက်ရမယ်ပူပေါင်းဆောင်ရွက်မှုတွေကဘာတွေဖြစ်မလဲနောက်တစ်ခုကကမ္ဘာနိုင်ငံအသီးသီးမှာဒါနဲ့ပတ်သက်ပြီးတော့ဘယ်လိုတွေလှုပ်ဆောင်နေကြလဲနောက်ပြီးတော့မြန်မာနိုင်ငံမှာရောဒီကူးစက်မှုကိုကျွန်တော်တို့ဘယ်လိုပူပေါင်းပြီးတော့တာဝန်ထိန်းချုပ်တဲ့လေဆရာကဲပူပေါင်းဆောင်ရွက်မှုအပိုင်းဟာအမျိုးမျိုးရှိတယ်ပေါ့လေနိုင်ငံတိုင်းမှာလည်းသူဥပဒေရှိတယ်သူတွေတချို့ဒီမိုကရေစီနိုင်ငံတွေပါပဲဖြစ်ဖြစ်ဒီအာဏာရှင်ထိန်းချုပ်ထားတဲ့နိုင်ငံတွေပဲဖြစ်ဖြစ်ကွန်မြူနတီနိုင်ငံတွေပဲဖြစ်ဖြစ်ဆိုရှယ်လစ်နိုင်ငံတွေပဲဖြစ်ဖြစ် state of emergency ဆိုတာရှိအခုကူးစက်သွားတဲ့အီတလီပေါ့ဦးအီလီဆိုရင်တော်တော်သေသွားပြီတရုတ်ပြည်ရင်တင်များဆုံးကအီတလီပဲသူရဲ့ပူပေါင်းဆောင်ရွက်မှုအရင်နောက်ကြလို့သူခံရတယ်စပိန်သူခံရတယ်ပူပေါင်းဆောင်ရွက်မှုနောက်ကြလို့ပြီးတဲ့အခါကျတော့အင်္ဂလန်ပူပေါင်းဆောင်ရွက်မှုနောက်ကြလို့အခု Charles Minder ပါဒီယောဂါကူးစက်နေတယ်ဆိုတဲ့ဒီ result တွေထွက်လာတာပေါ့ဒီပူပေါင်းဆောင်ရွက်မှုကဘာလဲပေါ့မြန်မာနိုင်ငံမှာရောပူပေါင်းဆောင်ရွက်မှုဆိုတဲ့ဇာတ်ကိုလူတွေအသေးချာနားမလည်ဘဲနဲ့သုံးဆွဲနေတာရှိတယ်အထူးသဖြင့်ဆရာတိရသလောက်ပေါ့လေမနေ့ကဆိုရင်ပြည်တော်စုကြိုက်ခိုင်းတဲ့ဖွံ့ဖြိုးရေးပါတီရဲ့ဒီ main ကင်းမျိုးနဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်အခုမှမြေသူတင်သွင်းတယ်သူကတော့ဘယ်လိုပုံစံမျိုးတင်သွင်းတယ်လဲဆိုတော့ဒီကာလုံခေါ်ပေးပါပေါ့သူခေါ်ပေးစီခြင်းနဲ့ကာလုံရဲ့ပုံစံကတော့ဒီ COVID-19 ကိုဝိုင်းဝန်းပူးပေါင်းဆောင်ရွက်ပြီးတိုက်ဖြတ်ဖို့ဒါကိုအရက်ဘက်မှာကကာလုံဆိုရင်သူတို့က military phobia လို့ခေါ်တယ်အာနေထိုင်ရင်းနဲ့ကိုစစ်တပ်ကိုကြောက်နေရတဲ့
အကြောက်တရားမျိုးသူတို့မှတွန်းမိုးနေဒီ military phobia ဆိုတာကလေသူတို့ကကာလုံခေါ်လိုက်ရင်တက်တီကအရက်ဘက်ကိုရောက်လာမယ်အရက်တွေကိုဝင်လာပြီးတော့အာနာသိမ်းသွားမယ်လို့သူတို့ကနားလေအမှန်မှာတော့အဲ့ဒီလိုပုံစံမျိုးမဟုတ်ဘူးကာလုံဆိုတဲ့စကားလုံးကတော့ဒါမြန်မာနိုင်ငံမှာသုံးတဲ့မြန်မာစကားပေါ့သူများနိုင်ငံမှာသုံးတာကတော့ဒီ state of emergency ပေါ့ဒီနိုင်ငံတော်အရေးပေါ်ကာလလို့သုံးတာပဲအရေးပေါ်ကာလဆိုတော့သူအောက်မှာပြတ်တန်းထားတဲ့ဒီကာလအချိန်ကာလသတ်မှတ်ချက်ရှိဒါဆိုရင်ဒီခေါင်းစဉ်အောက်မှာဘာတွေရှိလဲဆိုတော့ element လို့ခေါ်တယ်ဒီဟိုတဲမော law element ဥပဒေဆိုင်ရာထည့်သွင်းထားတဲ့ဒီအစင်တစားပလာရှိသူက၄ခုရှိတယ်ခေါင်းစဉ်ကာလုံမဲ့ခေါ် state of emergency လို့ပဲပြောအဲ့ဒီအောက်မှာဆိုဘာရှိလဲ structure ရှိတယ် structure ဆိုတော့သူရဲ့ composite ပေါ့ composite group ဒီ composite ပူးပေါင်းဖွဲ့စည်းထားတဲ့အဲ့ဒီ group တွေထဲမှာတံမရရှိမယ်ကာကွယ်ဦးစီးချုပ်ရှိမယ်အာဒီပြည်ထရေးရှိမယ်လွှတ်တော်ဥက္ကဋ္ဌရှိမယ်နိုင်ငံသားရေးဝန်ကြီးရှိမယ်ဒါကတာဝန်ယူတာဝန်ခံကြားကြတော်မယ်သူတွေအာနောက်တစ်ခုကဘာသာတွေ့လဲဆိုတော့သူတို့ရဲ့အောက်မှာခြေတော့သူတို့ဥပဒေမှာခြေတော့ရှိတယ်အဲ့ခြေတော့မှာ rule and regulation အဲ့ဒီသူတို့ဖွဲ့လိုက်တဲ့အဖွဲ့စည်းလိုက်နာဆောင်ရွက်ရမယ်စီမင်းစည်းကမ်းရှိပြီးရင်အဲ့ဒီ rule and regulation ရဲ့ပြည့်ရခါကြတော့အဲ့ဒီ body မှာဗာသွားရှိလဲဆိုတော့လက်ရှိတယ်အဲ့ဒါကဒီ operational ဒီဟိုတဲ့မော် measurement ပေါ့ဒီလုပ်ငန်းပိုင်းဆိုင်ရာတိုင်းတာဆောင်ရွက်နိုင်တဲ့လုပ်ငန်းကိုသူတို့ကချမှတ်အာနာသိမ့်ဖို့ကာလုံခေါ်ခိုင်းတာမဟုတ်ဘူးဟိုကာလုံခေါ်လို့တမရကလည်းကာလုံခေါ်ပြီးတော့ဒီတက်မတော်ကဒီလိုကူပေါင်းဆောင်ရွက်လာရင်အာနာသိမ့်မဲ့ရည်ရွယ်ချက်မျိုးမဟုတ်ဘဲနဲ့အခုလို covid ဆိုတဲ့ဒီကူးစက်မှုရောဂါတိုက်ဖျက်ဖို့တက်မတော်ကဆေးဝါးတွေပါလာမယ်လုံကြုံရေးဆိုင်ရာအဟန့်တာပစ္စည်းတွေပြီးတဲ့အခါကျတော့တုတ်ပြန်နိုင်တဲ့လက်နက်ကိရိယာတွေတော့ပါလာမှာပဲပါလာမယ်ဆိုတော့အတားတွေကဘာကြောင့်ပါလာလဲဆေးဝါးလည်းပါတယ်လေလူဝင်အားလည်းပါမယ်တုတ်ပြန်နိုင်တဲ့လက်နက်ကိရိယာလည်းပါမှာပေါ့ပါမယ်ဆိုတော့အခုဘာကြောင့်တွေ့ရလဲဆိုတော့ဥပမာ Dominican Republic မှာလွန်ခဲ့တဲ့နှစ်ရက်ကဖြစ်သွားတယ် Spain မှာလွန်ခဲ့တဲ့3ရက်ကဖြစ်သွားတယ်လူတွေကတန်းစီပြီးဈေးဝယ်ရတယ်အဲ့လိုတန်းစီပြီးဈေးဝယ်ရတဲ့အခါကျတော့အဲ့ဒီလူတွေကဘယ်လိုဖြစ်သွားလဲဆိုတော့သူတို့အလှည့်ရောက်တဲ့အချိန်မှာပစ္စည်းမရတော့မရတဲ့အခါကျတော့ဆိုင်တွေကိုအကုန်လုံးထုခွဲရိုက်ဖြတ်ပြီးတော့ဝင်လာတဲ့အချိန်မှာစပိန်ကအဲ့ဒီအချိန်မှာ state of emergency မခေါ်တော့ဘူးမခေါ်ထားတဲ့အခါကျတော့အဲ့ဒီမှာပြဿနာတက်တာဆိုတော့ဆရာဒါကနိုင်ငံတော်လုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးအတွက်ဒါဟန်ကျဲညီညီလှုပ်ဆောင်မှုအချိန်ရောက်ပြီလို့ဆရာဆိုလိုချင်တာပေါ့ဆိုတော့ဟိုအမေရိကန်ပြည်အောင်စုမှာလည်းဒါအမေရိကန်ရဲ့ဟိုဒီလက်စစ်တမောတွေစစ်တမောတွေကနေပြီးတော့ဒါနယူးယောက်ပြည်နယ်မှာသွားပြီးတော့စစ်ကူတာဖို့ရှိတယ်လို့ဒါကိုရီးယားနိုင်ငံမှာလည်းပြီးခဲ့တဲ့အပတ်ကပဲဒါကိုရီးယားကာကွယ်ဝန်ကြီးနဲ့ကာကွယ်ဦးစီးချုပ်တို့ကျမယူကြီးတို့ပူးပေါင်းပြီးတော့ဒီရောဂါနဲ့ပတ်သက်ပြီးတော့ဟန်တဲ့ညီတိုက်ဖြတ်ဖို့လုပ်နေကြတယ်ဆိုတော့မြန်မာနိုင်ငံမှာဒီဟိုဒီတပ်မတော်နဲ့ရပ်ပတ်အစိုးရနဲ့ဒါပူးပေါင်းပြီးတော့လှုပ်ဆောင်ရမယ်အခန်းကဏ္ဍတစ်ခုပျောက်ဆုံးနေတယ်လို့မြင်တယ်နောက်တစ်ခုကဘာလဲဆိုတော့ဆရာကျွန်တော်တို့ electric phobia လို့ခေါ်တယ်ဆရာပြောခုနကတော့ဒီတပ်မတော်မုန်းပြီးရင်တပ်မတော်ဆိုလို့ရှိရင်ကြောက်ရွံ့ရင်အဲ့လိုမျိုးတပ်မတော်မြင်ကြောက်နေရမယ်ဆိုတော့ကြောက်စိတ်ကိုဘသူက propaganda လုပ်ထားတာလေဒါမှမဟုတ်ရှင်ဒီလိုကဏ္ဍမျိုးမှာဒီလိုအခြေအနေမျိုးမှာဒါတွေကဆက်ရှိနေသေးတဲ့လားဒါ data တွေရဲ့ဆွေးနွေးပြီးတော့အဲဒီကြောင်ရနဲ့ပတ်သက်ပြီးတက်တက်တသားပြောရမယ့်အခြေအနေတော့ရောက်တယ်ဒါလဲဆိုတော့အာနာကိုသူကမာနနဲ့ထိန်းချုပ်လို့မရဘူးအာနာရလာတယ်ဘယ်နိုင်ငံရေးပါတီပဲဖြစ်ဖြစ်ဘယ်အဖွဲ့အစည်းပဲဖြစ်ဖြစ်အာနာတစ်ခုကိုသူကဉာဏ်ပညာနဲ့သွားရတာဖြစ်တယ်အာနာတော့ရှိပြီးတော့ဉာဏ်ပညာမပါရင်အဲ့ဒီတိုင်းကြီးရမ်းနာတယ်ဒါဆိုရင်မလတီဖိုဘီယာကိုခုနပြောတဲ့တက်မတော်ဒါမှစစ်တပ်လက်နက်ကိုင်အဖွဲ့ကြီးဒါတွေကိုကြောက်ရွံ့နေအောင်လှုပ်ထားတဲ့ဒူတွေဟာဘသူတွေလဲဆိုတော့နှစ်ဖက်စလုံးကတာဝန်ရှိတယ်အဓိကကတော့လက်ရှိအစိုးရမှာပိုတာဝန်ရှိတယ်ဆိုတော့သူတို့ကတစ်ခုခုလှုပ်တော့မယ်ဆိုရင်ကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်သူတို့အပြစ်ကင်းအောင်ဆိုပြီးတော့ဘာလို့လို့2008ကြီးကိုရှေ့မှာချလိုက်တဲ့ပြဿနာ2008မှာအရက်သားနဲ့တက်မတော်နဲ့အရက်ဘက်နဲ့တက်မတော်နဲ့ပူပေါင်းဆောင်ရွက်ခွင့်အများကြီးပေးထားတယ်ဖြစ်ဖြစ်တိုင်းအာဏာသိမ်းဖို့ခွင့်ပြုထားတဲ့အခြေခံဥပဒေမျိုးတော့မဟုတ်ဘူးဒါကိုလည်းနားလည်ရမယ်ဒါပေမဲ့အခုပူပေါင်းဆောင်ရွက်မှုမှာသူအတိုက်ခံပါတီတွေကလည်းသူ့ကို offer လုပ်တယ်ဒီဒီအစိုးရကိုဟိုအတိုက်ခံအင်အားစုတွေလည်း offer အကုန်လုပ်တယ်အားလုံးပူပေါင်းရတော့မယ်ဒီအချိန်မှာအတိုက်ခံပါတီရဲ့အစိုးရရဲ့ဆိုတာမရှိတော့ဘာလို့ state of emergency မှာအကုန်လုံးတပြေးတည်းမြစ်တစင်းထဲမှာရေအားလုံးစီးဆင်းနေတယ်ပုံစံမျိုးသိချင်းရမယ်အချိန်တွေးစီရမယ်အချိန်ညီညွတ်ရမယ်အချိန်မှာဒါအတိုက်ခံဖြစ်လို့ဒါ2008ဖြစ်လို့ဒါကတက်မတော်ဖြစ်လို့အဲ့လိုဉာဏ်ပညာမဲ့စွာလော်ဘီလုတ်ခိုင်းနေတာတွေခွဲခြားခိုင်းနေတာတွေဟာတိုင်းပြည်အရန်မျက်နှာသွားလိမ့်မယ်တကယ်ဖြစ်လာရင်တော့သူတို့ပြောနေတဲ့ state of emergency ဆိုတဲ့
ဒီဘက်ကအခေါ်ပေါ့လေအမေရိကန်ကလည်းပူပေါင်းထားတယ်တတ်မလို့ねတောင်ကိုရီးယားလည်းပူပေါင်းတယ်စပိန်လည်းပူပေါင်းတယ်အခုဟိုတွေလည်းပူပေါင်းတယ်အီတလီလည်းပူပေါင်းတယ်အင်္ဂလန်လည်းပူပေါင်းတယ်ရုရှားလည်းပူပေါင်းတယ်တကပ္ပလုံးပူပေါင်းနေတဲ့အချိန်မှာမြန်မာနိုင်ငံကမပူပေါင်းဘူးဆိုတာကတော့ကမ္ဘာယဉ်ကျေးမှုနဲ့လမ်းလွဲနေတယ်ပြီးတဲ့အခါကျတော့တမ်မတော်ကဒီလိုဝင်လာရင်အာနာသိမ့်သွားမယ်လို့သူတို့ကထင်တာโอเคတမ်မတော်ဝင်လာမှမဟုတ်ဘူးအဲ့ဒီလိုမပူပေါင်းမဆောင်ရွက်နိုင်ဘူးဆိုရင်တော့ကိုဗစ်ကသူတို့ကအာနာသိမ့်သွားလိမ့်ဆရာဆိုလိုချင်တာကလက်ရှိအစိုးရကအာနာနဲ့ပတ်သက်ပြီးတော့ဒါမာနာတွေရှိနေတယ်ဆိုတဲ့ဘောပြောချင်တာအဲမာနာနဲ့အုပ်ချုပ်နေတယ်မာနနဲ့အုပ်ချုပ်အထူးသဖြင့် photo politics များတယ်ဓာတ်ပုံတစ်ပုံရိုက်တင်တယ်ဘာလုပ်တယ်ဆိုပြီးတော့ပြနေတဲ့ politics မျိုးဖြစ်ပြီးတော့အခုလိုအရန်အကြီးကြီးတဲ့အချိန်မှာ real politics real action ဒီလောက်ရမယ်ဥစ္စာတွေပြက်ကွက်နေတယ်လို့ပဲပြောရမယ်ဒီအချိန်မှာအစိုးရအတိုက်ခံတက်မတော့ပြည်သူဆိုပြီးခွဲခြားနေတာမဟုတ်တော့ဘဲနဲ့နိုင်ငံကြီးတစ်ခုလုံးကဥကောင်းရဲ့ကိုယ်ရဲ့ခြေထောက်ရဲ့လက်ရဲ့ဆိုတဲ့ body တည်းကပူပေါင်းတာမျိုးဖြစ်တဲ့အချိန်ကြောက်ပြီလို့ပဲပြောချင်တယ်ဟုတ်ကဲ့ဆရာအခုလိုဆွေးနွေးပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ဒီ COVID-19 နဲ့ပတ်သက်ပြီးတော့နိုင်ငံတော်အဆင့်ကနေပြီးတော့ဒါအားလုံးညီညီမျိုးဘယ်လိုပူးပေါင်းဆောင်ရွက်မယ်ဆိုတော့ဒီစကားဝိုင်းကနေပြီးတော့ဟိုဆက်ကိုကျေးဇူးအထူးတင်ရှိပါတယ်ဒါနဲ့ပတ်သက်ပြီးတော့ဒီအနည်းချုပ်လေးကျွန်တော်တို့ညီကုန်းချုပ်အနေနဲ့ဆရာပြောပြပါဦးညီကုန်းချုပ်ပြောရမယ်ဆိုတော့စကားနှလုံးလောက်ပဲရှိတယ်အဲ့ဒီနှလုံးလောက်မှာဆရာပြောနိုင်တဲ့ညီကုန်းချုပ်ကပူးပေါင်းဆောင်ရွက်မှုမရှိဘူးတမတော်ကဒီလိုခိုးဆိုးတိုက်ခိုက်လာမယ်လူရက်လာမယ်ဒါမှမဟုတ်လေ COVID ဖြစ်ပြီးရှောင်တီးနေမယ်လူတွေကိုဖက်စီတာမြက်ပေးနိုင်တာကွာရန်တိန်းလုပ်ပေးနိုင်တဲ့အခွင့်အလမ်းတွေအာသူတို့မှမရှိဘူးဆိုရင်အခြေအနေဆိုးလာရင်တော့သူတို့ပြောတဲ့တက်မတော်ကမြန်မာပြည်ကိုအာဏာသိမ်းမှာမဟုတ်ဘူးအခုသူတို့ပြောနေတဲ့ကိုဗစ်ကအာဏာသိမ်းသွားလိမ့်မယ်ကျေးဇူးတင်ပါတယ်